မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းကြောင်းအလေးတွေကတော့အာဆီယံအတွင်းဘလို့စီးဝေးမဆိုးတံပတ်စစ်ကောင်စီကိုမဖိတ်ဖို့စင်ကာပူတရားဝင်ကန့်ကွက်စာပို့ခဲ့တဲ့သတင်းရဲ့တောင်စုံတိုက်ပွဲမှာစစ်တပ်ဘက်က90ကျော်တည်ဆုံးပြီး PDF ရှေ့ဦးကြာဆုံးခဲ့တဲ့သတင်းနဲ့ဂျပုအကြောင်းမတ်ပန်ဆဲလိုအသွင်သတင်းတစ်ခုရထားရဲဆိုတဲ့သတင်းတို့ကိုတင်ဆက်ပေးပါစေ။ပထမဆုံးအနေနဲ့အာဆီယံအတွင်းခေါ်ယူကျင်းပတဲ့ဘလို့စီးဝေးမျိုးကိုမဆိုးတရားဝင်ဖြစ်စေအလို့သဘောဖြစ်စေအတံပတ်စစ်ကောင်စီကိုမဖိတ်ကြဘူးစင်ကာပူအစိုးရတရားဝင်စာထုတ်ပြီးကန့်ကွက်ခဲ့တယ်လို့ Asia News Network ရဲ့ဆောင်းပါးအတွင်းကဖော်ပြထားပါတယ်။ပြီးခဲ့တဲ့လကဘန်ကောက်မှာကျင်းပခဲ့တဲ့မြမရေအာဆီယံအလွတ်တဘောဆွေးနွေးပွဲကိုထိုင်းနိုင်ငံကကမကထပြုလုပ်ပြီးအတံပတ်စစ်ကောင်စီကိုယ်စားလှယ်တွေကိုဖိတ်ကြားခဲ့တာကြောင့်စင်ကာပူနိုင်ငံကထိုင်းရဲ့ဖိတ်ကြားမှုကိုကန့်ကွက်စာထုတ်ခဲ့တာဖြစ်ပါတယ်။အဲဒီဆွေးနွေးပွဲကိုအာဆီယံအတွင်းစစ်ကောင်စီကိုအပြင်းထန်ဆုံးဝေဖန်လေးရှိတယ်။မလေးရှား၊ဖိလစ်ပိုင်၊အင်ဒိုနီးရှားနဲ့စင်ကာပူနိုင်ငံကကိုယ်စားလှယ်တွေတက်ရောက်ခြင်းမရှိခဲ့ပါဘူး။စင်ကာပူနိုင်ငံသားရဲ့ဝန်ကြီးကတော့အာဆီယံအတွင်းခေါ်ယူကျင်းပတဲ့မြေတီအစည်းအဝေးမျိုးကိုမဆိုတရားဝင်ဖြစ်စေအလို့သဘောဖြစ်စေဤဆုံးဖြတ်ချက်မှလွယ်ဖယ်သွားခြင်းမပြုသင့်ဆိုပြီးအကြောင်းပြန်ခဲ့လို့ဆိုပါရယ်နောက်ထပ်သတင်းကြောင်းအလေးကတော့ကင်းပြင်းနဲ့ကြိုင်းစိတ်ကြီးမျိုးနဲ့တောင်စုံတိုက်ပွဲမှာစစ်တပ်က60ကျော်တည်ဆုံးပြီး PDF ရှေ့ဦးကြာဆုံးခဲ့ကြောင်းကောသူလေတပ်မတော် Lion Battalion ရဲ့ပြောအပ်စစ်ကြောင်းကတာဝန်ရှိသူကပြောပါရယ်ဇန်နဝါရီလ1ရက်နေ့နံနက်4:00အချိန်မှာတောင်စုံကျွရတဲမှာရှိတဲ့စစ်ကောင်စီနဲ့ BGF အင်အား190ကျော်တပ်ဆွဲခြေကုပ်ယူထားတဲ့ပြူဟာထောက်ပို့စခန်းကုန်းနဲ့ BGF တွေတပ်ဆွဲထားတဲ့စခန်းတွေကိုပေါ်အစီအဝါဥဆောင်တဲ့ Lion Battalion ရဲ့ viewer စစ်ကြောင်းနဲ့ SWA တောင်ပိုင်းတိုင်းစစ်ဒေသအထူးစစ်စင်ရေးဖွဲ့နဲ့ KNU KNL တရင်16 AMGRY drone တပ်ဖွဲ့ SSD ရဲ့ drone တပ်ဖွဲ့ Federal Wing drone တပ်ဖွဲ့ AIMS drone တပ်ဖွဲ့နဲ့ AURS မိုင်းဖွဲ့များကပူးပေါင်းတိုက်ခိုက်ခဲ့ကြကြောင်းဆိုပါတိုက်ပွဲအတွင်းမှာလည်းစစ်တပ်လောက်ကန် BGS စခန်းတစ်ခုကိုသိမ်းဆည်းနိုင်ခဲ့ပြီးစစ်တပ်က60ကျော်တေဆုံးခဲ့ကြောင်းသိရှိရပါတယ်စစ်ကောင်စီတပ်နဲ့ BGS စစ်ခွေးတွေဘက်ကကျွန်တော်တို့ sniper ရဲ့လက်ချက်နဲ့23ကောင်တေဆုံးပြီးတိုက်ပွဲမှာပါအပါအဝင်ဆိုရင်စစ်ခွေးနဲ့ BGS စုစုပေါင်း60ကျော်တေဆုံးပါတယ်။လေးရတာအတွင်းစစ်ကောင်စီဘက်က MI-35 Y-130 ပေါ်စားတိုက်ခိုက်လေရင် SU-30 တိုက်လေရင်နေနဲ့အကျဉ်60ကျော်4ကျောင်းတိုက်ခိုက်ပါတယ်။ Lion Battalion စစ်ကြောင်းကစောဖုံးအောင်ခေါ်အနည်းလေးစိုးလေမှုနဲ့ SWA အထူးစစ်စင်ရေးတပ်ဖွဲ့ကရဲဘော်6ဦးတော်လိုင်းရဲဘော်စုစုပေါင်း8ဦးတိုင်းပြည်နယ်လူမျိုးအတွက်မြင့်မြတ်စွာအသက်ပေးသွားခဲ့ပါတယ်လို့ Lion Battalion ပြောအပ်စစ်ကြောင်းကတာဝန်ရှိသူကရန်ကုန်ခေတ္တသတင်းဌာနကိုပြောဆိုထားတာပါ။ဒီတဲ့အောင်မှာလည်းပြည်သူတွေကအားရစရာပဲပဲကြယ်လို့တွေကြည့်တာတော့စိတ်မကောင်းကြောင်းရေးသားထားကြတာပဲဖြစ်ပါတယ်။ဆက်လက်ပြီးမတ်ပန်ဆယ်လိုကလည်းဒီကနေ့မှာဂျပုကြောင့်အသွင်သတင်းတစ်ခုရထားကြောင်းဂျပုကအတော်ကိုစိုက်ကိုဖောက်နေတဲ့ဟိုတဟောကသူ့ကားကိုယထာတိုက်မိမလို့ဖြစ်တဲ့ကိစ္စလေးသူ့ကိုလှုပ်ကြံလာလာကြည့်ကြောက်လန့်ကြမေးတာတဲ့ဘာတန်ကြကြသူ့လှုပ်ကြံတော့မယ်ပဲထင်နေတဲ့တိုက်ပွဲသတင်းတွေဆိုရှုံးတဲ့သတင်းသူ့စီပို့လို့မရဘူးပို့ရင်ဖိုင်တွင်းနဲ့ကောက်ပေါက်တာတဲ့သူ့အောက်ကခက်ကြီးကြီးကောင်တွေလဲဂျာဒူးပြုတ်မှာကြောက်ပြီးနိုင်ပါလေဆိုပြီးသတင်းအင်ထုတ်ပြီးတင်နေရတဲ့DNL ကိစ္စတော့ကလေဂျပုကအင်ထုတာတဲ့အနိုင် report တွေထိုင်ဖက် confidence level တွေဆိုးလိုက်ပြီးဝင်တိုက်ခိုင်းတာဟာတဲ့တင်နီလာကြီးထိရင်တာကုန်းနဲ့မျက်နှာပြမယ်ဆိုတာသိတယ်။ဒါပေမဲ့ဂျပုအောက်ကကောင်တွေမျက်နှာလိုမျက်နှာရနဲ့ဖောထားတာက PDC ပို့မဲ့လက်နက်တိုက်ကိုတရင်ရထားရဆိုပြီးဖောထားတာ။ဂျပုလည်းတာကုန်းကိုဒီလက်နက်တိုက်ပြပြီးဒါကြောင့်ဝင်တိုက်တာပါဆိုပြီးချော့မယ်ပေါ့။အဖမြေပြင်ကသွားလို့တော့မရဘူးဆိုတော့လေရင်နဲ့လူချကွာဆိုပြီးရရောတာ။အကောင်နေရာတက်ကွင်းထဲမှာပိတ်ပြီးရောဒွမ်ကုန်းနာတောက်တော့လေတင်နီလာကြီးကငါနေမိရဲဆိုပြီးဘဲပြန်ကြပြန်ပေးတာအောက်မှာသာ200လောက်ကြွကုန်တာဂျပူးစီတင်တဲ့ report မှာသူ့အောက်ကကောင်တွေကဖိုင်တွဲနဲ့ထုခံမှာကြောက်ပြီးလက်နက်တိုက်ရအောင်မယ်ဆိုပြီးဆက်ဖောတာဂျပူးကဓာတ်ပုံတောင်းတော့ကြံရမရဖြစ်ပြီးရှိတဲ့လက်နက်တွေစုပုံဓာတ်ပုံရိုက်ပြီး PDF တွေရဲ့လက်နက်တွေပါဆိုပြီးဂျပူးကိုပြန်ပြတာ report အလိန်နဲ့ break ပေါက်နေတဲ့ဂျပူးကမီဒီယာမှာထုတ်ရှိုးကွာဆိုပြီးမီဒီယာမှာဓာတ်ပုံလိန်ကြီးတင်ဘယ် PDF ရဲ့ပစ္စည်းမှလည်းမဟုတ်ကင်နီကလည်းမသိစကိုင်းကလည်းပါလာပေါ့သတိထားမိလိုက်ကြလားTNL စာထုတ်ပြီးဒီလက်နက်တွေက TNLC ကလက်နက်တွေမဟုတ်ဘူးဆိုပြီးပေါ်တင်ဆောက်ရက်ခွဲတာဂျပုလည်းကြောက်ကြက်တွေကွဲဓာတ်ပုံတွေပြဲပြီးပြန်ငိန်သွားတယ်။အခုလည်းကြိုင်းစိတ်ကြီးမှာအကောင်ရာချီထွန်းတာကိုဖုံးပြီးဂျပုစီ PDF အယောက်2000ကျပါတယ်ပြောပြီး report လိန်တင်နေလောက်ပြီးအမှန်လေးပါလေ report တင်ပေးလိုက်ကြပါကောင်းကြီးရဲနင်တို့ပထွေဖိုင်တွဲနဲ့ကောက်မထူနိုင်ပဲအုံနောက်သွေးကြောပြတ်သွားအဟေဟေဆိုကမတ်ပန်စဲလိုကတော့အယောက်ပို့ထားတာပဲဖြစ်ပါတယ်။ဒီသတင်းကြောင့်တွေကတော့ပါပဲခင်ဗျာအားလုံးပဲကိုရိုစိတ်ပါကျမ်းမှာချမ်းသာကြပါစေခင်ဗျာ။